ဒေါက်တာဖြိုးတီဟာရဲ့စာများစုစည်းမှုကဏ္ဍကနေကြိုဆိုလိုက်ပါရရှင်။စိတ်ချွတ်သားတွေပုံမူတံမာလာစေဖို့ဝိမာရေကချွတ်သားတွေဘာကြောင့်ကြီးလာတယ်လဲ?သိပါသလား?ဒီလိုပြင်းထန်တဲ့ဖိအားတက်ရောက်မှုကြောင့်ချွတ်သားအမြင်တွေဆုပ်ပြက်ပြက်စီးသွားပါတယ်။အဲ့ဒါကိုပြုပြင်တဲ့အစားထိုးတဲ့ဒီလိုနဲ့ကျွတ်သားဒုကတဖြည်းဖြည်းကြီးလာတာဖြစ်ပါတယ်။ဝိမမရင်ဖလိုက်မထောင်းရင် push up မလုပ်ရင်ဘယ်လီမရရင်ကျွတ်သားတွေကမပြက်စီးဘူးမပြက်စီးတော့ကြီးထွားမလာဘူးဒီတော့လမောင်းကျွတ်သားရှင်အုပ်ကျွတ်သား six packs ဒါတွေလည်းထွက်မလာတော့ဘူးပြောချင်တာကကျွတ်သားထွက်လာတယ်ဆိုတာနာကျင်မှုကိုကြော်ဖြတ်ပြီးမှရနိုင်တဲ့အရာမျိုးပဲစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုကလည်းဒီသဘောပါပဲအခက်အခဲတွေနဲ့ရင်ဆိုင်ရတယ်ပျို့လဲတယ်စိတ်တက်ကြတယ်ဓာရီကိုကုစားရတယ်အားပြန်မွေးရတယ်ပြီးတဲ့အခါပူတန်မာတဲ့လူတစ်ယောက်ဖြစ်နေပြန်လဲထွက်ပေါ်လာတယ်ဘဝမှာတိတ်ကံကောင်းတဲ့သူတွေတွေ့ပူပါတယ်ဘာဆိုဘာဒုက္ခမှမရှိတဲ့သူတွေပေါ့ရွှေပေါ်မြတင်ဘဝကိုဖျက်ဆီးကြရတယ်လူတကာအားကြကြရတယ်အဲ့ဒီလိုအမြဲတမ်းအနာရနေတဲ့အခါဘယ်လိုရှုံးနေရမယ်မှမသိတော့ဘူးအစင်မပြေမှုတွေအခက်အခဲတွေကြုံရတဲ့အခါဘယ်လိုရင်ဆိုင်ရမယ်မသိတော့ဘူးစိတ်ပညာရှင်အန်ဂျလာတက်ဝတ်ကတော့သူ့စာအုပ်မှာဒီလိုသုံးထားတယ် fragile perfect set တီရှာလွယ်ကွဲအပ်လွယ်တော့ပြည့်ပြည့်စုံသူများလို့ဘာသာပြန်ချင်တယ်အကုန်လုံးပြည့်စုံနေတယ်ဘာမှမဖြစ်သေးတဲ့၍ပေါ့တခုခုဖြစ်လိုက်တာနဲ့ပျော်ရှင်သွားရောဒါကြောင့်စိတ်တက်ချန့်ခံခြင်းဟာလဲခန္ဓာကိုယ်မှာကြွက်တာတိဆောက်တယ်လို့ပဲခက်ခဲတွေကိုရင်ဆိုင်ပြီးတော့မှသာရလာနိုင်တဲ့အရာမျိုးဖြစ်ပါတယ်ဘာနာကျင်မှုမှမကြုံဘူးတဲ့လူတယောက်ရဲ့ခန္ဓာကိုယ်ကမကြစ်လို့ဘူးဘာခက်ခဲမှမရှိဘူးတဲ့လူတယောက်ရဲ့စိတ်ဟာလဲပွားရောင်ရောင်ဖြစ်နေတတ်ပါတယ်ဒါကြောင့်အခက်အခဲတွေကိုကိုယ်အတွက် workout လုပ်နေတယ်လို့ဂျင်ကစားနေတယ်လို့ဝိုင်းမနေတယ်လို့သဘောထားပြီးရင်ဆိုင်ကြည့်ပါဒုက္ခပေးလာသူတွေကိုလည်းကိုယ့်ရဲ့ဂျင်ထရိနာဖြစ်နေမြင်အောင်ကြည့်ပါဒီအရာတွေကသာကိုယ့်ရဲ့စိတ်ထွက်သားကိုပုံမချန့်ခိုင်စေလာမှာဖြစ်ပါတယ်ဆက်ကွန်ရဲ့ဒလ2024ဒေါက်တာဖြိုးတီဟာမိတာနဲ့ရေးသားတဲ့ဇာတ်ရီကိုဆက်လက်ပြီးတင်ဆက်ပေးပါဦးမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ